မင်္ဂလာပါနဲ့ပြည်စုံတဲ့နေ့လေးဖြစ်ပါစေလို့ဆောင်ပါပြီးတော့ကြိုကြလိုပါတယ်။ဒီနေ့ဟာဆိုရင်ကျွန်တော်တို့ရဲ့အပြည်ပြည်ဆိုင်ရာအမျိုးသမီးများအပေါ်အကြမ်းဖက်မှုပေါပျောက်ရေးနေ့အထင်မှားဒီလုံခဲ့တဲ့ဒူမာလာ25ရက်နေ့ကနေပြီးတော့ဒီဇင်ဘာလ10ရက်နေ့အထိလှုပ်ရှားတဲ့ကျွန်တော်တို့ရဲ့ဆက်ဆောင်ရတာလှုပ်ရှားဖို့အစီအစဉ်ကိုကျွန်တော်တို့ယနေ့တာဒီယူနာရုံးတော်ကြီးရှိတွေဤဂူဖလာတင်ကနေပြီးတော့တော်ဝင်ယူဆောင်ရွက်နေရှိတဲ့အကြောင်းကိုရှင်းစွာပြောကြားချင်ပါတယ်လုံးရှာမှုမှာပေါ့เนาะအတုံးပြုတ်ရဲ့ဒီနေ့ဝင်နေကြရဲ့ပေါ့เนาะဒီလီမိုယောင်အယောင်ကားတဲ့မိဒီကိုကိုစားပြုတ်တယ်ဒီပေါ့အော်ကိုစားပြုတ်တာဒီရောင်းရောင်းပေါ်ပါပြီးဆောင်းရှောင်းနေပြီဒီလိုကာပေဆောင်းရှောင်းဒီမာရီနေဒီလိုကိုစားပြုတ်ပါတယ်ပေါ့ပြည်လုံးနိုင်တော့သူများမှာအပေလေးဒါတော့မော်အော်လာအကျန်းတိုင်းလိုက်ကိုရဲ့ဟုတ်ပါတော့ဖြစ်နိုင်ပါတယ်အေးဒီမျိုးသားတွေဖြစ်တယ်ကျန်တာအမှုအမျိုးကတော့အမျိုးသားအမျိုးကြီးမဟုတ်ပဲလေဘယ်လိုမျိုးပုံစံပေါ့ဘယ်လိုမျိုးစီကဖြစ်နိုင်တယ်ပဲအယက်သမားတွေရက်ခွဲသူရက်ခွဲသားညီလားဒါမှမဟုတ်ဒါမျိုးညီလားပေါ့အဲ့ဒါကိုအဲ့ဒါကိုလည်းအမှန်တရားအတိုင်းဆုံးပြောလို့မရဘူးဟာလည်းလိုင်းဆိုင်ရာအယက်စိတ်ဝင်စားနေတယ်ဘာသမားဆိုင်လို့ပါရဲ့မိဘကပေါ့နံပါတ်19ပေါ့နော်တော်ရန်ခတ်တယ်ပဲဒါနဲ့ရန်ရယ် GBB ဖြစ်ရချင်းအကြောင်းရင်းမှာတဲ့စစ်ဖြစ်ရချင်းတော့ဖြစ်တယ်တဲ့ဟုတ်လားပေါ့မှန်လားမှားလားပေါ့နော်ဘာကြောင့်လဲပေါ့ because ဆက်ပြီးတော့ဟုတ်ကဲ့ဟိုပါတော့ကျွန်မအမြင်ဆိုရင်တော့အဲ့ဒါစစ်ဖြစ်ရချင်းအကြောင်းရင်းဆိုတာမှားတယ်ပေါ့နော်အာဘာကြောင့်လဲဆိုတော့ဒီကျမတို့ဒီကုလုံးမိန့်ကြပေးတဲ့နိုင်ငံတွေမှာဆိုရင်ပေါ့နော်ဒီ GDP ဆိုတာစစ်မဖြစ်ဖြစ်နေတဲ့နေပေါ့နော်အလုပ်တွေပေါ့အတန်းခေါင်းဆိုတာရှိတာပေါ့နော်ဒါမှလို့စစ်ဖြစ်ရချင်းတော့ဖြစ်တယ်ဆိုတာမှားပါတယ်ပေါ့ okay, well, no, เออมีก็แล้วยังเหลือเหรอเนาะโอ้ดาวอ่ะမျိုးသားနံပါတ်ကိုမရတာဒါစာလည်းပါအောင်เนาะနံပါတ်မျိုးနံပါတ်ခဏနံပါတ်ခဏเนาะတယောက်ပြီးတယောက် GBB အမျိုးအစားဘယ်လိုမျိုးရှိရလို့ထင်နေပေါ့เนาะဘယ်လိုမျိုးရှိလဲဆက်ကုလို့ဆက်မိုက်โอเคရှိကုစလို့အမျိုးသမီးများရဲ့ပေါ့เนาะအခွင့်အာဏာမင်းတင်ရေးကြီးတဲ့အမျိုးသားများနဲ့မဆိုင်ပါဘူးတဲ့ရဲတော့ပေါ့ဝိုင်းပေါ့เนาะမင်းမရောကတော့ဆမတ်အရှင်နဲ့ပြရတာဆိုင်နေပေါ့တော့အယူသားနဲ့လည်းဆိုင်တယ်မိသားစုနဲ့လည်းဆိုင်တယ်ကိုယ့်ရဲ့အတိုင်းအတာနဲ့ဆိုင်တယ်ကိုကြည့်ရင်းသားနဲ့မိဘနဲ့လည်းဆိုင်တယ်ပေါ့တော့ပြီးတော့ကိုတာဝန်ထမ်းဆောင်နေတဲ့ကိုယ့်ရဲ့ organization ကအစားကိုယ့်ရဲ့လူမှုအတိုင်းအတာအလုံးနဲ့ဆိုင်ပါလေ။ Okay. နားလည်စတဲ့နောက်မြန်မာပြည်မှာအကေအေးပေါ့နော်
สมาร์ทเรนตี้เนี่ยดูตะกู้กู้ดาวมาเนาะอาจารย์ก็ไม่ขันหยามาดาวเนาะสมาร์ทเรนตี้เนี่ยบลูกูนี่พอกไปมาเลยเออก็เนี่ยสักแต่เสียเอาไปอเนกได้ไม่ควรจะรอบ่เนาะอมยตะบีเนี่ยเนี่ยบ่เนาะอมยถ้าเราตรุมีมานะนะครับเนี่ยเนี่ยเสียบ่เนาะอมยตะบีเนี่ยเนี่ยอมยตาญาเกซุดีบ่อมยคล้วยได้เฉยๆบ่เนาะดันโดนได้ชื่อมาแล้วงานมาบ่ก็จ่องเลยไปด้วยเนาะก็จ่องเลยบ่ก็จ่องเลยบ่กําเจยังก็มาawareness ไปใส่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